သာသနာတော်နှစ်2565နှစ်ယမသက္ကရာ1383ခုနှစ်တော်လာပြီကျော်တရက်2021ခုနှစ်ဒီဇင်ဘာလ19ရက်နေ့၌အွန်လိုင်းမှာဟောကြားအပ်သောတရားတော်အပြန်အလှန်ဆက်ဆံရေးသမိုင်းကြောင်းရှိလျက်တဲ့လူလောကမှာတုံးနဲ့တူတစ်ဖွဲ့နဲ့တစ်ဖွဲ့အပြန်အလှန်ဆက်ဆံရေးဆိုတာသူ့ဘက်ကိုယ်ဘက်နှစ်ခုရှိကြတယ်ပေါ့အဲ့လိုပြန်လည်ဆက်ဆံရေးရှိကြတဲ့အခါမှာမိဘနဲ့သားသမီးဆက်ဆံရေးညီကိုမောင်နှမအချင်းချင်းဆက်ဆံရေးမိတ်ဆွေပေါင်းသင်းတို့ရဲ့အချင်းချင်းဆက်ဆံရေးအမျိုးမျိုးရှိတယ်လို့တိုင်းပြည်အုပ်ချုပ်တဲ့မင်းနဲ့တိုင်းသူပြည်သားတွေရဲ့ဆက်ဆံရေးရဟန်းသံဃာတွေနဲ့ကိုယ်ဝဲစိတ်ကကြတဲ့ပြည်သူတို့ရဲ့ဆက်ဆံရေးဆိုပြီးတော့ဆက်ဆံရေးတွေကိုကြည့်ပဲဆိုရင်မျိုးစုံရှိကြတာပဲဆက်ဆံကြပုံကလည်းမျိုးစုံရှိတယ်အဲ့ဒါမဲ့ဘယ်ဆက်ဆံရေးကကောင်းတယ်လဲဘယ်ဆက်ဆံမှုကစနစ်ကြတယ်လဲကောင်းကျိုးကိုဖြစ်ထွန်းစေတယ်လဲဆိုတာကိုလူတိုင်းလေးလာသုံးသပ်ဆင်ခြင်ပြီးတော့ကြည့်တဲ့နာပေါ့နော်ဒီနေရာမှာတိုင်းပြည်တစ်ပြည်ကိုအုပ်ချုပ်တဲ့ဘုရင်နဲ့တိုင်းသူပြည်သားတွေနဲ့ဆက်ဆံရေးဆိုတာဗဒန်ရှိနေရတဲ့သမိုင်းကြောင်းအရာစနစ်ကြတော့ဆက်ဆံရေးတွေကိုပညာရှိသူတော်ကောင်းတွေကသတ်မှတ်ပြီးတော့ဖော်ပြပေးထားတာရှိတယ်ဘုရားဘာသာကျမ်းစာတွေထဲမှာသာသမီနဲ့မိဘဆက်ဆံရေးကိုစနစ်တကျဖော်ပြသလိုတိုင်းသူပြည်သားနဲ့အုပ်စိုးတဲ့မင်းဆိုးရာဇာတွေရဲ့ဆက်ဆံမှုကိုလည်းပဲစနစ်တကျဖော်ပြထားတာရှိတယ်ပေါ့မင်းဆိုးရာဇာအုပ်ချုပ်တဲ့လူဆိုတဲ့နေရာမှာဧကရေဘုရင်စနစ်နဲ့အုပ်ချုပ်လို့ရှိရင်ဆက်ဆံပုံကတစ်မျိုးအဖွဲ့အစည်းနဲ့အုပ်ချုပ်တဲ့အခါမှာဆက်ဆံပုံကတစ်မျိုးလို့အုပ်ချုပ်ရေးစနစ်လူသမိုင်းမှာနှမျိုးရှိခဲ့တယ်ပေါ့ဧကရေဘုရင်စနစ်နဲ့စနစ်ကိုကျင့်သုံးပြီးတော့အုပ်ချုပ်တဲ့စနစ်ကို monarchical system လို့ခေါ်တယ်ဧကရေဘုရင်အုပ်ချုပ်တဲ့စနစ်အဲ့ဒီစနစ်နဲ့အုပ်ချုပ်တဲ့အခါမှာအုပ်ချုပ်တဲ့ဘုရင်ကမင်းကျင့်တရား10ပါးဆိုတာလက်ကင်ထားဆက်ဆံသူဘက်ကအသာစီးရထားတဲ့ပုဂ္ဂိုလ်သို့မဟုတ်အုပ်ချုပ်သူဘက်ကလိုက်နာအမဲ့အချက်တွေကိုဖော်ပြထားတာအဲ့ဒါကြောင့်မင်းကျင့်တရား10ပါးဆိုတာရှေးဘုရားအဖြစ်ဖော်ပြတာပေါ့အသင်းဖွဲ့မှာလည်းအသင်းဖွဲ့ကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်ရက်ွက်တစ်ခုပေါ်လည်းရက်ွက်အုပ်ချုပ်တဲ့ပုဂ္ဂိုလ်အိတ်တိမ်မှာလည်းပဲအုပ်ချုပ်တဲ့ပုဂ္ဂိုလ်လို့ထပ်ပြီးတော့ပြောလို့ရတယ်အဲဒီအုပ်ချုပ်တဲ့ပုဂ္ဂိုလ်တိုင်းရဲ့ကိုယ့်ရဲ့လိုက်နာရမယ့်ဒီစနစ်အတိုင်းဆက်ဆံရေးစနစ်အတိုင်းဆက်ဆံတာဟုတ်မဟုတ်ကျင့်သုံးလိုက်နာတာဟုတ်မဟုတ်ဒါကစဉ်းကျင်သုံးသပ်ရမှာဖြစ်တယ်အကြီးအစပြောရမယ်ဆိုလို့ရှိရင်တော့တိုင်းပြည်တစ်ပြည်ပေါ့တိုင်းပြည်တစ်ပြည်ရဲ့အကြီးကဲလုပ်တဲ့
ရှင်မင်းကစိတ်နေသဘောထားဘယ်လိုထားရမလဲအသေးဆုံးပြောရင်မိသားစုတစုကိုအုပ်ချုပ်တဲ့မိဘသာသမီတွေပေါ်မှာဘယ်လိုဆက်ဆံရမလဲဆိုတာဒါတွေကတစ်ခုနဲ့တစ်ခုဆက်သွယ်နေတာပဲမှာတော့ကြီးတာသေးတာသာကွာတယ်အဲ့တော့တိုင်းပြည်တစ်ပြည်အနေနဲ့ပြောမယ်ဆိုရင်ဧကရိပြည်အနေနဲ့တိုင်းပြည်ကိုအုပ်ချုပ်တဲ့မင်းတွေဟာသူဆက်ဆံရမယ့်နိလန်းစနစ်ကိုပညာရှိသူတော်ကောင်းတွေကဆုံးမထားတာသူတို့လိုက်နာကျင့်သုံးရမယ့်ကျင့်ဝတ်တို့ပြောရမှာ10မျိုးရှိတယ်ပေါ့တိုင်းသူပြည်သားတွေနဲ့ဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံရမလဲဆိုတာကိုပြောတာအဲ့တော့ပြည်သူပြည်သားတွေနဲ့ဆက်ဆံတဲ့အခါနံပါတ်1ကအုပ်ချုပ်တဲ့မင်းဟာဌာနပြည်သူပြည်သားတွေပေါ်မှာရေရောစွာပေးကမ်းတဲ့အခါပေးကမ်းမှုလိုအပ်တယ်ပေါ့ပြည်သူတွေကိုထောက်ပံ့ကူညီရမယ်ဆိုတာထို့တူပဲမိဘနဲ့သားသမီးဆိုလို့ရှိရင်လည်းမိသားစုတစ်ခုမှာဆိုလို့ရှိရင်လည်းမိဘကသားသမီးကိုထောက်ပံ့ကူညီတာဌာနဒါကိုယ့်ဘက်ကကျင့်ဝတ်ကတော့မပြတ်ရဘူးပေါ့နော်နောက်တစ်ခုကလူရဲ့ကိုယ်ချင်းတရားသီလတိုင်းပြည်အုပ်ချုပ်တဲ့မင်းတရားမင်းဟာကိုယ်ချင်းသီလကောင်းမွန်ရမယ်ထို့တူပဲအိမ်တော်ဦးစီးတယောက်ဟာလည်းကိုယ်ချင်းသီလကောင်းမွန်ရမယ်ဒါကိုယ်ချင်းသီလကောင်းမွန်မှုလိုတယ်နောက်တစ်ခုကဘာလို့ဆိုရင်ပရိစ္ဆာခစွန့်လွတ်မှုအနိဋ္ဌခံမှုစွန့်လွတ်နိုင်ရမယ်ဒါနဆိုတာပေးတာပရိစ္ဆာခဆိုတာစွန့်လွတ်တာတော့ပေးရတဲ့စွန့်လွတ်တာတဲ့ဘာကွာတော့လို့ဆိုတော့ပေးတာကယူယူထောက်ပံ့ကိုကြည့်တာပရိစ္ဆာခကတော့ကိုယ့်ဘက်ကအသာစီးမယူပဲနဲ့စွန့်လွတ်တာဒါမို့ sacrifice လို့ပြန်လေးရှိကြတယ်အနိဋ္ဌခံတယ်လို့ပဲပြောစွန့်လွတ်တယ်လို့ပဲပြောကိုခံစားရမယ့်အရာတစ်ခုကိုမခံစားပဲနဲ့တစ်ဖက်သားအပေါ်မှာစွန့်လွတ်ပေးတာအဲ့တော့စွန့်လွတ်မှုဆိုတာတခါတည်းကျတော့စွန့်လွတ်တာကိုနစ်နာတယ်လို့သုံးတာနစ်နာတာတော့မဟုတ်ဘူးအနစ်နာခံတယ်လို့ပြောကြတယ်ပေါ့စွန့်လွတ်တာလို့ဆိုလို့လေကိုရထားတဲ့အခွင့်အရေးတစ်ခုကိုစွန့်လွတ်ပြီးတော့အများအတွက်လုပ်ပေးလိုက်တယ်ဒါပြိဿာကကိုရှိတာပေကနာဒါသလို့ဒီလိုခွဲနိုင်တယ်ပေါ့နော်အဲ့တော့မင်းညစ်တရား10ပါးထဲမှာပေကညင်းဆိုတဲ့ဌာနကိုကျင့်တရားလို့ဆိုတဲ့သီလစွန့်လွတ်ခြင်းဆိုတဲ့ပြိဿာကတိုင်းပြည်သားတွေနဲ့ဆက်ဆံတဲ့အခါမှာအဲ့ဒီနီလန်းနေနဲ့ဆက်ဆံရမယ်လို့ဆိုလိုတယ်နောက်တစ်ခုကတော့တိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်ဟာအစ္စဝရိုးသားဖြောင့်မတ်ဖို့လိုတယ်ရိုးသားဖြောင့်မတ်ရမယ်ရိုးသားဖြောင့်မတ်တယ်ဆိုတာစိတ်နေစိတ်ထားလဲရိုးသားရမယ်ကိုယ်မူရလဲရိုးသားရမယ်ပြောဆိုလဲရိုးသားရိုးသားတယ်ဆိုတာကောက်ကျစ်ဆင်လဲတဲ့အနေအထားတစ်ခုမှမပါရဘူးမိဘနဲ့သာသမီဆက်ဆံတဲ့အခါမှာလည်းပဲမိဘသို့မဟုတ်အုပ်ချုပ်သူဟာလုံးဝရိုးသားရမယ်ပေါ့ရိုးသားတဲ့ဟာဖြစ်ရမတ္တဝနောက်တစ်ခုကအုပ်ချုပ်တဲ့ဘုရင်ဟာတိုင်းသူပြည်သားတွေပေါ်မှာတိမ်တိမ်မွေးမွေးဆက်ဆံရမယ်မရိုင်းပြရဘူးလို့ဆိုလို့တယ်မတ္တဝဆိုတာနုညံ့နဲ့တိမ်မွေးတယ်နုညံ့နဲ့ဆိုတာပြောညံ့တာနဲ့မဆိုင်ဘူးပြောညံ့တာနဲ့တင်းမှန်တာဒီလို
အဲ့ဒါနဲ့မဆိုင်မဲနဲ့မာနာကြီးပြီးတော့တရားရကမှအထက်စီးကနေဟောက်တာမျိုးမလုပ်ရဘူးလို့ဆိုလို့မတ္တဝဆိုနုညံ့နဲ့ဆိုတာစကားပြောဆိုနုညံ့နဲ့စိတ်နေသဘောထားနုညံ့နဲ့အလုံးပေါ်မှာမေတ္တာမပြတ်နေတယ်အဲ့ဒါလည်းသိအရေးကြီးတာပဲခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကိုနောက်လိုက်အပေါ်မှာနုညံ့မှုတိုင်းပြည်အုပ်ချုပ်တဲ့မင်းကလည်းပြည်သူလူသားတွေပေါ်မှာမောက်မမှုမရှိဘဲနဲ့နုညံ့စွာဆက်ဆံရမြန်မာပြည်နေတဲ့ကစကိုင်းစီသူမင်းဆိုတာအင်းဝမှာနန်းတက်ဖူးတယ်သူကတိုင်းသူပြည်သားတွေနဲ့သူ့ရဲ့ဝန်တန်းတွေနဲ့ဆက်ဆံတဲ့အခါမှာသူ့ဝန်ကတန်းတွေကသူ့ရဲ့ကြီးတဲ့လူတွေဖြစ်လိမ့်မယ်ဒါတော့ထုံးစံပဲသူကဝန်ကြီးတွေပါလေဆိုတက်ကြီးတတ်တယ်ပေါ့နော်သူအဲ့ဒီသူ့ဝန်ထမ်းတွေကိုအကိုလို့ခေါ်တာသမိုင်းထဲမှာရှိတယ်စကိုင်းစီသူမင်းကနုညံ့စွာဆက်ဆံတယ်သူကတနေ့ကိုဥရိတရားမနဲ့အိယာထိုင်ဥရိတရားဂါထာ1000ရွတ်လေးရှိတယ်တရက်တော့စကိုင်းဘက်ကရက်ကန်းတဲ့မျိုးသမီးတယောက်ကရက်ကန်းခုံလုပ်ဖို့မြေတူးရင်းကနေရွှေအိုးတွေ့လာတယ်အဲ့ဒါကိုမင်းမှုရနေကသိမ်းလာပြီးတော့မျက်နှာလိုမျက်လျာဘယင်ကုန်းလာဆက်တယ်ဆက်တဲ့အခါရွှေအိုးရတော့ဘယ်ရတာလုံးလို့မေးတော့ရက်ကန်းသမားတယောက်တူးရင်းကနေပေါ်လာလို့ရတာရှင်မင်းကြီးကလာဆက်ပါတယ်ပေါ့ဆိုတော့အဲ့ဒီစကိုင်းစီသူမင်းကဘာပြောတော့ဆိုအကူတို့ယောက်ျားသားတွေပဲတဲ့ပြည်ကြီးတဲ့ကိုယ့်အကိုအင်အားနဲ့တူးကြည့်ပါလားတဲ့ရပါမလားတဲ့ရွှေဒါသူကံပေးလို့သူရတာလုံးဝမယူပါနဲ့ပြန်ပေးလိုက်ပါအကုန်လုံးအဲ့လိုဆက်ဆံပြောကြခဲ့တာတပိုင်းမှတ်တမ်းနေနေရှိတယ်နော်အဲ့တော့မတ္တဝဆိုတာအထက်စီးနဲ့ဘယ်တော့မှမပြောဘူးနုညံ့သိမ်မွေးစွာပြောတယ်နောက်တစ်ခုကတော့တပတိုင်းပြည်အုပ်ချုပ်တဲ့ဘုရင်သို့မဟုတ်အကြီးအကဲလုပ်တဲ့ပုဂ္ဂိုလ်ဟာတိုင်းပြည်ဘဏ္ဍာကိုချိုးချံစွာအသုံးပြုရမယ်မဖြုံးရဘူးလို့ဆိုလို့တယ်ပေါ့တပအဖြုံးနေမလုပ်ဘူးချိုးချံစွာအသုံးပြုတယ်မိသားစုထဲမှာလည်းစီမံခန့်ခွဲတဲ့ပုဂ္ဂိုလ်ဟာအရေးကြီးတယ်အဖြုံးမလုပ်ရဘူးနောက်တစ်ခုကတော့အကောတံအဝိဟိန်သင်္စာဆိုတိုင်းပြည်အုပ်ချုပ်တဲ့မင်းဟာပြည်သူတွေပေါ့မျက်မထွက်ရဘူးဒေါသမကြည့်ရဘူးလို့ဆိုလိုတယ်ဒေါသမထွက်ရဘူးစိတ်မဆိုးရဘူးထို့တူပဲမိသားစုထဲမှာလည်းပဲအကြီးကဲလုပ်ပြီးဆိုလို့ရှိရင်ဒေါသကြီးဆက်ဆံလို့ရှိရင်မှားနိုင်တယ်အဲဒါကြောင့်မို့ဒါပြန်လည်ဆက်ဆံရေးဆိုတာဒီချက်တွေနဲ့ပြည့်စုံအောင်မှာဖြစ်တယ်ပေါ့ဒါလူချင်းချင်းဆက်ဆံရင်လည်းဒါတွေလိုက်နာရမယ့်အချက်တွေပဲအဝိဟိန္ဒဆိုတာမနှိမ့်ဆက်ရဘူးလူတယောက်ကိုစိတ်ဓာတ်အပြင်လည်းနှိမ့်ဆက်မှုမလုပ်ရဘူးစိတ်ဓာတ်အပြင်လည်းမနှိမ့်ဆက်ရဘူးကိုယ်ကာယအပြင်လည်းမနှိမ့်ဆက်ရဘူးညှင်းမဲ့နှိမ့်ဆက်တာမျိုးမလုပ်ရဘူးလို့ဆိုလို့ခန္တိန်စအဝိဒေါရဏနောက်တစ်ခုကတကယ်ကိုသိခံမဲ့သိခံတိုက်တဲ့အခက်တောင်မှခက်ခဲတာတောင်မှသိခံရမယ်သိခံနိုင်စွာချီးမွမ်းရမယ်လူကြီးလုပ်တဲ့ပုဂ္ဂိုလ်ဟာသိခံရမယ်သိခံနေဆိုတာဘယ်လောက်ထိအောင်သိခံရမလဲဆိုသိခံနိုင်ခဲ့တဲ့ဟာကိုပဲသိခံကိုကအနိုင်ရနေတာဖြစ်ပေမဲ့လို့သိခံရကိုကအနိုင်စီအပေါ်စီယူထားပြီးတော့သိမခံတဲ့လူတွေများတယ်ပေါ့ကိုကအပေါ်စီယူထားတဲ့အခါမှာကိုယ်တွေဘယ်လောက်နှိမ့်ကြအဲ့ဒီပုဂ္ဂိုလ်ပေါ်မှာ
တိခံစိတ်ဟာကြီးမားထားရအောင်တိခံနေဆိုတဲ့နေရာမှာတရားမင်းကြီးကအတော်ထင်ရှားတယ်စံထားလိုက်တယ်ပေါ့တရားမင်းရဲ့ရှံသူကသူရနတ်တွေဖြစ်တယ်အဲ့ဒီတည်းမှာသူရခေါင်းဆောင်တူကဝေပစိတ်တိအသူရလို့ခေါ်တယ်အဲ့ဒီဝေပစိတ်တအသူရတာဝရိန္ဒနတ်ပြည်ရောက်လာလို့တရားမင်းကြီးကတွေ့လိုက်တဲ့အခါသူ့ကိုဖမ်းချုပ်လိုက်တယ်ဖမ်းချုပ်ပြီးတော့သူ့တော်ဘာတပင်အဝင်ထွက်နားမှာသူ့ကိုချိနှောင်ထားတာတရားမင်းကကိစ္စရှိလို့သူ့တော်မှာအစည်းအဝေးကန်းကိုဝင်လိုက်ထွက်လိုက်လုပ်တဲ့အခါမှာတရားမင်းမြင်တိုင်းဆဲတာကလောက်တုတ်နေတာတရားမင်းကလက်တော်မကြည့်ဘူးတဲ့သူဆဲနေတာသိခံနေတာအဲ့တော့ तू ကအနိုင်ရထားတာပဲအနိုင်ရထားတာတခွန်းအမှပြန်မပြောမကြားကြအောင်ဆောင်းနေတယ်ကြာတော့တရားမင်းရဲ့အမှုတန်းတွေရတောင်မှမခံနိုင်ဘူးကိုယ်တလောက်ဆဲနေတာဘာလို့ပြန်မလုပ်လဲဒဏ်ခတ်ပါတော့လားလို့တောင်ပြောလာကြတယ်အဲ့ဒီမှာတရားမင်းကြီးရှင်းပြတယ်အေးတုံ့ပြန်ခြင်းမပြုတာဟာသူ့ကိုနိုင်ယူခြင်းပဲတဲ့သူကြိုက်တဲ့လောက်ဆဲပဲစီငါပေါ့သူကြိုက်တဲ့လောက်ပြောပါစေပမာစကားလို့ကိုယ်အသာပဲ့ပါသွားတာမှမဟုတ်တာဆိုပြီးသိခံနေတာပဲအဲ့ဒါလိုပဲသိခံနိုင်တဲ့အရာကိုသိခံနိုင်ခဲ့တဲ့ထဲမှာလဲတရုံးမင်းပြားလို့ထင်တယ်တမိုင်းကြောင်းမှာဗမာပြည်နေလဲတချို့တွေစံထားလိုက်တဲ့လူတွေရှိတယ်နော်စိတ်သက်ရေးရစပြီးတော့ဗမာပြည်နေတော့တရုံးမင်းပြားဆိုတာအင်ဝခေတ်ကိုတီထောင်တဲ့ပထမဆုံးအင်ဝဘုရင်သူကဘသူသားတော်လို့ဆိုစကိုင်းတီတဲ့အသင်္ခရာစောယွန်းရဲ့မြေးတော်တယ်အသင်္ခရာစောယွန်းရဲ့သမီးစိုးမင်းကိုတော်ကြီးသမီးတော်ကြီးနဲ့တတိုးစင်တိန်တို့အိမ်အောင်ကြရာနေပြီးတော့ရလာတဲ့သားနောက်ပိုင်းမှာတရိုးမင်းပြားဆိုတဲ့နာမည်နဲ့အင်းဝကိုတီထောင်ပြီးတော့နာမည်ကြီးတယ်အင်းဝကိုသူအုပ်ချုပ်တာ3နှစ်ပဲအဲ့တော့တရိုးမင်းများသူ့လက်ထက်မှာငတပြားဆိုတဲ့ရှေးစွမ်းတတ္တိရှိပြီးတော့အစွမ်းတတ္တိနဲ့အိမ်ကြီးဖောက်ထွင်းပြီးတော့ခိုးတဲ့ချမ်းသာတဲ့လူတွေရဲ့အိမ်ကပစ္စည်းခိုးတဲ့ငတပြားဆိုတဲ့သခိုးပေါ်ခဲ့တယ်ငတပြားသခိုးတာမန်လူတွေမဖမ်းမိဘူးမဖမ်းနိုင်ဘူးသူတို့မင်းများကိုယ်တိုင်ဖမ်းတယ်မိသွားတယ်မိတဲ့အခါကျတော့သူတို့မင်းများကိုနင်ကြိုက်တာပြောနင်ကိုငါမိပြီတတ်မယ်လို့ဆိုငတပြားဘာပြောတော့ဆိုသူတတ်ချင်တတ်ပါတဲ့သူကြိုက်တာပြောရမယ်ဆိုရင်တော့မိဖုရားစောအုံမကိုကြိုက်ပါတယ်လို့ပြောအဲ့ဒါဆိုဘလောက်စော်ကားလိုက်တာတော့နော်သို့တော့ငတပြားကိုမတတ်ဘူးသိခံတယ်ဘာကြောင့်လို့ဆိုရင်ဒီငတပြားဟာလူစွမ်းကောင်းဖြစ်တယ်ပေါ့တနေ့ကျတော့အသုံးချရမယ်ဆိုပြီးမတတ်ဘူးအဲ့လိုတွေပေါ့ဘုရင်တွေဟာသိခံနိုင်ခဲ့တဲ့အရာတောင်မှသိခံကြတယ်ဆိုတော့တပန်းကြောင့်မှဒီပြထောက်ထားတွေလည်းရှိတယ်ပေါ့ဒါမှတ်မိသမျှပြောတာမှတ်မိသမျှလေးပြောပြတာအဲ့တော့တိုင်းပြည်ချုပ်တဲ့မင်းဆိုတာခန္တီလို့ခေါ်တဲ့သိခံနိုင်စွမ်းရှိတဲ့အရာတွေသိခံရမယ်သိခံနိုင်စွမ်းရှိရမယ်သူများတဲ့ပို့ပြီးသိခံစိတ်ပြင်းထန်ရမယ်နောက်တစ်ခုကအဝိရောဓနာဘယ်တော့မှဆန့်ကျင်မယ်မလုပ်အောင်တိုင်းပြည်သားတွေအဲ့တော့မိဘဆိုတာလည်းသားသမီးနဲ့ဆန့်ကျင်မယ်မလုပ်သင့်ဘူးပေါ့လူမှုရေးမှာလည်းပဲအဖွဲ့အသင်းတွေမှာကိုယ့်ရဲ့နောက်လိုက်တွေနဲ့ဆန့်ကျင်မယ်မလုပ်အောင်
ဒါကိုကြည့်ပြီးတဲ့အခါကျတော့အဝိရောဒနာဆိုတာကိုတချို့ကပြောကြတယ်ဒါဒီမိုကရေစီစနစ်ရဲ့အစပဲလို့သူတို့ဆိုတာပေါ့သို့တော်ဒီမှာဒီမိုကရေစီလို့ဆိုတာကြတော့ပြည်သူကလာတဲ့အာဏာနဲ့အုပ်ချုပ်တာပြည်သူအာဏာနဲ့အုပ်ချုပ်တယ်ဆိုတဲ့အဓိပ္ပာယ်ရဒါကတော့ပြည်သူနဲ့မဆန့်ကျင်မှုဆိုတဲ့အဓိပ္ပာယ်ရတယ်အဲ့တော့မဆန့်ကျင်မှုဆိုတာကကြည့်လိုက်မယ်ဆိုရင်တကယ်ချင်းအစဉ်စဉ်လဲပေါင်းတဲ့အခါမဆန့်ကျင်နဲ့နော်အသင်းအဖွဲ့မှာအကြီးကဲလုပ်တဲ့အခါလည်းပဲကိုယ့်ရဲ့နောက်လိုက်နောက်ပါတွေနဲ့သို့မဟုတ်အသင်းဝင်နေနဲ့မဆန့်ကျင်နဲ့မိသားစုမှာလည်းပဲမိဘအကြီးအုပ်လုပ်တဲ့အခါမဆန့်ကျင်နဲ့တာသမီတွေနဲ့ဒုသမားတွေနဲ့မဆန့်ကျင်စေသူတို့ဆန္ဒကိုလည်းလိုက်လျောတဲ့နာလိုက်လျောမယ်လို့သူတို့ဆိုလိုတာပေါ့နော်မဆန့်ကျင်အောင်ငါလူကြီးငါပြောတာလို့ဆိုတဲ့အမျိုးမလုပ်သင့်ဘူးပေါ့အဝိရောဒနာဆိုအဲ့ဒါပြောတာလူမှုဆက်ဆံရေးအပိုင်းမှာငါကြီးပဲကဲပဲငါပြောတာအလုံးနားထောင်အောင်ပဲငါကိုအတွတ်မတက်နဲ့ဆိုတဲ့တန်ငါနဲ့အထင်ရောက်နေတာမျိုးမလုပ်ရဘူးဆိုတာကိုဒါမင်းကြီးတရား7ပါးမှာဒီလိုသွန်သင်ဆုံးမပေးတာဒါအလကားသွန်သင်ပေးတာမဟုတ်ဘူးเนาะအာနာနဲ့အုပ်ချုပ်တဲ့မောနတ်ဆိုတဲ့ဧကရိပယင်းနေတောင်မှပဲထီတိုင်းလိုက်နာဖို့ပညာရှိသူတော်ကောင်းတွေကလမ်းညွှန်ပေးထားတာအဲ့တော့ဘယင်းတောင်မှထီတိုင်းလိုက်နာရတယ်ဆိုရင်ဘယင်းလူအနေထားမျိုးပဲကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်အနေအများကြည့်ပြီးတော့အသင်းဖွဲ့မှာရက်ွက်တစ်ခုမှာခြေရွာတစ်ခုမှာနော်မိသားစုတစ်စုမှာနေရာတိုင်းမှာအုပ်ချုပ်ရေးရှိတာပဲအုပ်ချုပ်ရေးဆိုတာနေရာတိုင်းမှာရှိတယ်အဲ့ဒီအုပ်ချုပ်ရေးတွေဟာလည်းပဲဒီစနစ်ကိုလိုက်နာမှာပဲမှန်ကိုကအကြီးကဲလုပ်တဲ့ဆိုရင်လူလောကမှာအဖွဲ့အစည်းမှန်သမျှအကြီးကဲရှိတယ်နောက်ဆုံးမှာတကယ်ချင်းအုပ်စုတဲ့တောင်မှပဲဘယ်သူကခေါင်းဆောင်ဆိုတာရှိတာပဲလေနေရာတိုင်းမှာခေါင်းဆောင်ရှိတာကြီးပဲအဲ့ဒီခေါင်းဆောင်ဟူသမျှဟာထိတိုင်းဆက်ဆံပဲကိုနောက်ကလိုက်တဲ့လူတွေတော့မိသားစုထဲမှာခေါင်းဆောင်ကအမေနဲ့အဖေခေါင်းဆောင်အမေအဖေဒီသားသမီးတွေနဲ့လည်းမဆန့်ကျင်ရဘူးကိုယ်အိမ်မှာလှုပ်တဲ့ပုဂ္ဂိုလ်တွေနဲ့လည်းသားသမီးအခွင့်အရေးလည်းရှိရတယ်မိဘအခွင့်အရေးဆိုတာလည်းရှိရတယ်ငါကမိဘငါကနင်တို့ရဲ့ကြည့်တယ်များသောအားဖြင့်လူကြီးတွေဟာပြန်ပြောတာမကြိုက်ကြဘူးနော်ငါမွေးလို့ကြည်ထားတာငါမပြောနဲ့ဆိုမန္တမားတာကိုမပြောဘဲနဲ့ငါမွေးလို့ကြည်ထားတဲ့ဆိုရယ်အကြောင်းပြနေရတော့မပြောသင့်ဘူးလို့ဆိုလိုတယ်ပေါ့ဒါကိုဆိုလိုတယ်နော်ကိုပြောတာဟုတ်လားမဟုတ်လားကိုကကိုစဉ်းစားရမယ်အခုပြောတဲ့အထဲမှာကိုလိုက်နာရမယ်ကျင့်ဝတ်တရားတွေကိုမှန်ကန်လိုက်နာတာဟုတ်ကဲ့လားငါဘာလွဲနေသလဲဆိုတာကိုကိုယ့်ကိုကြည့်ရမှာဒါအလုံးနဲ့သက်ဆိုင်တဲ့တရားပဲမင်းကျင့်တရား7ပါးဆိုတာမင်းမှကျင့်ရမှာမဟုတ်ဘူးကျန်တဲ့ပုဂ္ဂိုလ်တွေလည်းဒီတိုင်းပဲတခြားစဉ်းစားကြည့်နော်ဆက်ဆံရေးပဲဒါကြောင့်မို့လို့ဒီနေ့အလုံးခြုံငုံပြီးတဲ့စကားလုံးနဲ့အပြန်အလှန်ဆက်ဆံရေးလို့ပြောတာအပြန်အလှန်ဆက်ဆံရေးဆိုတာမိသားစုမှာလည်းအပြန်အလှန်ဆက်ဆံရေးရက်ွက်တဲ့မှာလည်းအပြန်အလှန်ဆက်ဆံရေးနော်တရွာနဲ့တရွာအပြန်အလှန်ဆက်ဆံရေးရက်ွက်တစ်ခုနဲ့တစ်ခုအပြန်အလှန်ဆက်ဆံရေးအသင်းအဖွဲ့မှာအထက်နဲ့အောက်ဆက်ဆံရေးတိုင်းပြည်တစ်ပြည်မှာဆိုရနဲ့ပြည်သူဆက်ဆံရေးအလုံးခြုံသွားတာနော်အလုံးခြုံသွားတာအဲ့ဒီလိုမှန်ကန်တဲ့လမ်းကြောင်းဘက်ကသွားကြမယ်ဆိုလို့ရှိရင်ပြဿနာဟာနည်းနည်းတည်းနည်းပြီးအလုံးချောချောမောမောဖြစ်နိုင်ပေါ့ချောချောမောမောဖြစ်တယ်အလုံး950ဇတ်ထဲပါတဲ့ဒီကနေ့ဇလန်းလေးတစ်ပုဒ်နဲ့တိုင်းပြည်အုပ်ချုပ်တဲ့မင်းတစ်ပါးလေးအကြောင်းကိုသင်ခန်းစာတစ်ခုအနေနဲ့နားထောင်ကြည့်အောင်ဒီသင်ခန်းစာဆိုတာကိုယူထပ်လို့ရှိရင်အများကြီးရတယ်သူတို့
သူတို့ကတိုက်ပြည်မှာပြည်သူတွေနဲ့ဘယ်လိုဆက်ဆံတယ်လဲဆိုတာလေးကိုကြည့်ရမှာနှစ်ဦးစလုံးဟာတိုင်းကြီးပြည်ကြီးကိုအုပ်ချုပ်နေတဲ့ဘုရင်နှစ်ဦးပဲတဦးနဲ့တူဆက်ဆံမှုံချင်းကမတူကြဘူးတဦးနဲ့တူတိုင်းပြည်ကျေဝန်းရင်တူတယ်ဌာနအင်အားဗလအင်အားတွေလည်းတူတယ်အသက်အရွယ်ချင်းကလည်းတူတယ်ဒါပေမဲ့လို့သူတို့ကျင့်သုံးတဲ့ဆက်ဆံရေးကတော့ပြပြချမ်းသာတယ်အဲ့တော့ဘယ်ဆက်ဆံရေးကကောင်းတာလဲဆိုတာကိုစံထားတတ်ဖို့မိသားစုအတွင်းမှာလည်းဘယ်ဆက်ဆံရေးကကောင်းတယ်လဲစံထားတတ်ဖို့ပေါ့မိတ်ဆွေတငယ်ချင်းတွေပေါင်းတဲ့နဲ့မှာလည်းဘယ်ဆက်ဆံရေးကကောင်းတယ်လဲအသင်းဖွဲ့တွေအတွင်းမှာလည်းဘယ်ဆက်ဆံရေးကကောင်းတယ်လဲအဲ့တော့ပြန်လည်ဆက်တံပုံလေးတွေကိုဖော်ပြထားလို့စိတ်ဝင်စားစရာအလွန်ကောင်းတဲ့တော့ပါရဏသီမြို့ကိုခြေပြုပြီးတော့အုပ်ဆိုးတဲ့ဘုရင်ကတပါးလူသမိုင်းကြောင်းမှာပါရဏသီဆိုတာအလွန်ရှည်လျားတယ်ဒီကနေ့ခေတ်ထီအောင်ပါရဏသီမြို့ဆိုတာရှိတော့ပဲဒီနာမည်နဲ့ပဲရှိတာကောသလတိုင်းကိုအုပ်ဆိုးတဲ့ဖန်လိကဆိုပင်အဲ့တော့ပြည်ချင်းလဲသိပ်ပြီးတော့အလန်းกว่าကြီးမဟုတ်ပဲနဲ့တခေတ်ထဲမှာအဲ့ဒီမင်းနှစ်ပါးခေတ်ပြိုင်နေနဲ့ကိုတိုင်းပြည်ကိုကိုအုပ်ချုပ်ကြတယ်သို့တော့ပြည်သူနဲ့ဆက်ဆံတဲ့စနစ်ချင်းမတူဘူးအုပ်ချုပ်တဲ့စနစ်ချင်းကွဲပြားကြတယ်အုပ်ချုပ်တဲ့စနစ်ချင်းကွဲပြားပြီမဲ့လို့နှစ်နိုင်ငံလုံးမှာသူတို့ဆက်ဆံတဲ့သူတို့အုပ်ချုပ်ပုံဤစနစ်အတိုင်းတိုင်းသူပြည်သားတွေအတွင်းမှာတရားစိုးမိုးမှုကရှိတယ်တိုင်းပြည်နှစ်ပြည်စလုံးမှာဒီအေးချမ်းတဲ့သားရတယ်လို့တရားဥပဒေအောက်မှာအလုံးဟာငြိမ်သက်စွာနေကြတယ်ပါရဏသီပြမရမင်းကြီးကသူ့တိုင်းပြည်ကိုသူအုပ်ချုပ်တယ်အဂတိ၄ပါးမလိုက်စားပဲနဲ့အမှန်ကန်ဆုံးဖြတ်တယ်မင်းကြီးတရား7ပါးအတိုင်းကျင့်သုံးတယ်အဲ့တော့ဘုရင်ကနေပြီးတော့စနစ်တကျတိုင်းပြည်အုပ်ချုပ်တဲ့အခါမှာအဲ့ဒီတိုင်းပြည်ကြီးကငြိမ်းချမ်းတဲ့တခိုးတဝက်မရှိဘူးငြိမ်းအေးတယ်နောက်ဆုံးမှတရားရုံးတောင်တရားလာဆွဲတဲ့လူမရှိဘူးတရားရုံးတွေတောင်ပိတ်ပြရတယ်အဲ့လောက်ထိအောင်တိုင်းပြည်ဟာငြိမ်းချမ်းသွားတယ်အဲ့တော့တရားရုံးမှာတရုံရုံးဖြစ်နေတယ်ဆိုတာတိုင်းပြည်မှာကမောက်ကမဖြစ်နေတော့တာတရားရုံးမှာလူများနေတာလေမကျေနပ်မှုတွေများနေလို့တရားဆွဲကြတာတယောက်နဲ့တယောက်မတည့်ကြတာဒီလိုဖြစ်တယ်အဲ့တော့ဗာရဏသီပြည်မှာတော့အဲ့ဒီပြမရမင်းအုပ်စိုးနေတဲ့အချိန်လေးမှာသူတရားသဖြင့်အုပ်စိုးလို့တိုင်းသူပြည်သားတွေအပေါ်မှာမင်းကြီးတရား7ပါးနဲ့အညီအုပ်စိုးလို့တိုင်းပြည်ကငြိမ်းချမ်းတယ်အလုံးကဘုရင်ကြီးကိုပြစ်တင်တဲ့လူတရားမှမရှိဘူးတို့ဘုရင်ကြီးကကောင်းလိုက်တာလို့ဆိုပြီးတော့အလုံးကချီးကျူးစကားပဲပြောကြတယ်အဲ့တော့တိုင်းပြည်မှာအခုလိုငြိမ်သက်ပြီးတော့နေတော့တရားရုံးတွေတောင်ပိတ်ထားရတဲ့အခါမှာဘုရင်ကြီးကလူတွေကြားတဲ့ရောတကယ်ပဲငါရဲ့အုပ်ချုပ်တဲ့စနစ်ကိုကြိုက်ကြတာလားဆိုတာစုံစမ်းထောက်လှမ်းတဲ့သူကိုယ်တိုင်ဘုရင်အသွင်ကိုစွန့်ပြီးတော့တမန်ဝစားနဲ့ပြည်ရင်းကိုလှည့်ပြီးတော့ထောက်လှမ်းနေပေါ့ဘုရင်ဆိုလို့ရှိရင်အမှန်တိုင်းမပြောမှဆိုလို့သူကမထင်ရှားတဲ့ပုံစံနဲ့သွားပြီးထောက်လှမ်းတယ်အနိဒာနေတဲ့လူတွေကြားထဲမှာလဲစုံစမ်းတဲ့အခါဘုရင်ကြီးမကောင်းပြောတဲ့လူတယောက်မှမရှိဘူးတခါနန်းတော်တွေကမကောင်းပြောတဲ့လူမရှိတော့ငါကြောက်လို့လည်းဖြစ်ချင်းဖြစ်မယ်ဆိုပြင်ဘက်ကရက်ွက်ထဲမှာ
အရက်ထဲလူတွေစုံစမ်းမြို့သူမြို့သားတွေစုံစမ်းတယ်အားလုံးကဘယင်းပြည့်ပြောတဲ့လူသိမရှိကြဘူးဒါမြို့ပြင်ကလူတွေရောဘယင်းပြည့်ပြောသလားဆိုမြို့ပြင်ဘက်ကကြေးရွာတွေနေတွေအကုန်လုံးအနှံ့နောက်ဆုံးမှသူ့တိုင်းပြည်ရဲ့အစွန်အဖျားရောက်သည့်ထီအောင်သူလိုက်ပြီးတော့စုံစမ်းထောက်လှမ်းတဲ့အခါကောင်းတာပဲပြောကြတယ်မကောင်းတာပြောတဲ့လူတယောက်မှမတွေ့ဘူးအဲ့ဒါနဲ့ဝိလနဲ့ဒေသကနေပြီးတော့ယထာစီးပြီးတော့ယထာရိတ်နဲ့နှစ်ယောက်တည်းပြန်လာခဲ့ကြတယ်ကောသလမင်းကြီးကလည်းပဲကောသလတိုင်းကိုအုပ်ချုပ်တဲ့ပန္လိကမင်းကလည်းထို့တူပဲသူ့အုပ်ချုပ်မှုအောက်မှာလူတွေကငြိမ်သက်နေတယ်ငြိမ်သက်ပြီးတော့ငါ့ပေါ်များမကြည်မနှက်တွေရှိသလားငါ့ကိုအတင်းပြောတဲ့လူရှိသလားသူလိုက်စုံစမ်းသူ့ရဲ့နန်းတွင်ဧရိယာကြည့်တော့မကြိုက်တဲ့လူအတင်းပြောတဲ့လူမရှိဘူးနန်းတော်ပြင်မဲ့ကလူတွေမြို့သူမြို့သားတွေစုံစမ်းတော့လေသူ့အတင်းပြောတဲ့လူမရှိဘူးအလုံးကကျေနပ်နေကြတယ်မြို့တော်ပြင်မဲ့ထွက်ပြီးတော့နယ်တွေစုံစမ်းတော့လေသူ့ကိုကျေနပ်တယ်သူပိုင်တဲ့ဧရိယာကုံဆုံးသည့်ထီအောင်အစွန်ဖျားထီအောင်ရောက်အောင်သွားပြီးစုံစမ်းတယ်အလုံးသူ့ကိုပြပြောတဲ့ပုဂ္ဂိုလ်မရှိဘူးအဲ့ဒါနဲ့သူလည်းယထာစီပြန်လာခဲ့တယ်နော်အဲ့တော့ဒေသချင်းကပြန်လာကြတဲ့လမ်းမှာဟိုကလည်းကိုနေရအစုံကပြန်လာတယ်ဒီကလည်းကိုနေရအစုံတဏှာမှာတော့လမ်းကနေကြဒေသမှာစုံတဲ့နေရာတော့ရှိကောင်းရှိလိမ့်လမ်းမှာရင်ဆိုင်သွားတွေ့တယ်အဲ့ဒီဘုရင်နှစ်ပါးထိတဲ့ရင်ဆိုင်သွားတွေ့တယ်လမ်းကလည်းလမ်းချင်းလေးဖြစ်နေတော့ယထာတစည်းသာပဲသွားတာဒီဘက်ကလည်းတာမန်မြင်းလဲလေးပေါင်းလာတယ်ဟိုဘက်ကလည်းအင်းလဲတစည်းပေါင်းလာတယ်ပေါင်းလာတဲ့အခါကျတော့မရှောင်သာတဲ့အခါကျတော့ဖန်လိကမင်းဘက်ကယထာသမားပြောတယ်ဒီပေါ်မှာကောသလတိုင်းကိုအုပ်ချုပ်တဲ့မင်းတရားပါလာတယ်အဲ့တော့မင်းတို့ရထားဖယ်ပေးမင်းတို့ရထားရှောင်ပေးလို့ပြောတာဟာငါတို့ရထားဘောကလည်းဗာရဏသီပြည်ကပြမတဲ့မင်းပါလာတယ်မဖယ်နိုင်ဘူးဒီကလည်းမင်းမယ်ဟိုကလည်းမင်းမယ်ဆိုအဲ့ဒီလမ်းကြီးမှာဆုံပြီးတော့ရှေ့မတိုးတာနောက်မတိုးတာဖြစ်နေဟိုဘက်ကလည်းမင်းဒီဘက်ကလည်းမင်းဆိုတော့ဆွေးနွေးကြရတယ်အဲ့ကြဒီပြဿနာပြေလဲအောင်ဘယ်လိုမှရှောင်ပေးဘူးအဲ့ကြဆွေးနွေးတာယထာသမားချင်းဆွေးနွေးကြတယ်အဲ့ကြတော့ဘုရင်ကိုယ်စားလှယ်အနေနဲ့ဘုရင်တွေကတော့ယထာပေါ်မှာပဲဒီတိုင်းထိုင်နေကြယထာမောင်းသဘာဝနှစ်ခုဆွေးနွေးတော့ပန္လိကမင်းရဲ့ကောသလတိုင်းကလာတဲ့ပန္လိကမင်းရဲ့ယထာမောင်းသဘာဝကစမေးတယ်ကဲဒါဖြင့်သူလည်းတိုင်းကြီးပြည်ကြီးရဲ့ဘုရင်ဒီဘက်ကလည်းတိုင်းကြီးပြည်ကြီးရဲ့ဘုရင်ဖြစ်နေပြီဒါဖြင့်ဘသူကအသက်ကြီးလဲအသက်ကြီးရင်အသက်ငယ်တဲ့လူကရှော့သရံဆိုပြီးတော့ညှိနှိုင်းပြီးတော့အသက်မေးလိုက်တဲ့အခါလည်းပဲရွယ်သူဖြစ်နေပြန်ကဲအသက်တူနေတယ်ဆိုရင်ဓနအင်အားစစ်တပ်အင်အားတိုင်းပြည်ချင်းနေမေးကြမယ်ဘသူကအင်အားကြီးတယ်လဲဆိုမေးတော့လေနှစ်ဦးစလုံးကလည်းပဲအင်အားကြီးတွေရွယ်ဖြစ်နေဓနအင်အားလည်းပြေဝရှိနေကြတယ်အဲ့တော့အသက်ကလည်းတူပစ္စည်းဥစ္စာကျွယ်ဝတာရင်လည်းတူတိုင်းပြည်ကျေဝရင်လည်းတူတဲ့အခါကျတော့နောက်ဆုံးမှာဘာစိတ်ကူးရကြသလဲဆိုကဲတိုင်းသူပြည်သားတွေနဲ့ဆက်ဆံတဲ့အခါမှာဘယ်ဝါရကိုကျင့်သုံးသလဲဘယ်လိုနည်းနဲ့ဆက်ဆံသလဲဆက်ဆံရေးမူဝါဒတဦးနဲ့တူဆက်ဆံတဲ့အခါမှာဘယ်ပုံဆက်ဆံသလဲအဲ့ဒီမှာဆက်ဆံမှုတာလွန်တဲ့ပုဂ္ဂိုလ်ကတာလွန်တဲ့ပုဂ္ဂိုလ်ကိုညံ့တဲ့ပုဂ္ဂိုလ်ကဖယ်ပေးစရာညှိနှိုင်းပြီးတော့ပေးကြတယ်ကဲဒါဖြင့်
ဗန္ဓိကမင်းကြီးကပြည်သူတွေနဲ့ဆက်ဆံတော့ဘယ်လိုဆက်ဆံတာလဲဟောဘယ်လိုဆက်ဆံတာလဲပြည်သူတွေပေါ်ဘယ်လိုသဘောထားပြီးတော့တိုင်းပြည်ကိုအုပ်ချုပ်တာလဲဘယ်စနစ်နဲ့တိုင်းပြည်ကိုအုပ်ချုပ်တာလဲလို့မေးတဲ့အခါကျတော့ဗန္ဓိကမင်းရဲ့ယထာရင်းကပြောတယ်ဒံလံဒံလတ္တခိပတိဗန္ဓိကောမုဒုနာမုဒုံဗန္ဓိကမင်းကြီးကတော့ဗန္ဓိကမင်းကြီးကကြမ်းတမ်းတဲ့ကောင်ကိုကြမ်းကြမ်းထမ်းထမ်းပဲအုပ်ချုပ်တယ်နုညံ့တဲ့ကောင်ကိုနုညံ့ညံ့ပဲတုံ့ပြန်တယ်ဗန္ဓိကမင်းရဲ့အုပ်ချုပ်ရေးစနစ်ကလူချမ်းကိုအကြမ်းမဲ့အုပ်ချုပ်တယ်နုတဲ့လူကိုနုတဲ့နည်းနဲ့အုပ်ချုပ်တယ်တာထုံပိတာထုနာစေတိကောင်းတဲ့လူကိုယ်ပြန်ကောင်းတယ်ကောင်းတဲ့နည်းနဲ့ပဲဆက်ဆံတယ်ကိုယ်ပေါ်ကောင်းရင်ကောင်းတယ်လို့ဆက်ဆံတယ်ကိုယ်ပေါ်မကောင်းရင်မကောင်းတဲ့နည်းနဲ့ပြန်ဆက်ဆံတယ်ဒါသူ့ရဲ့ဆက်ဆံရေးစနစ်ကအဲ့လိုလို့ဧတာတိသောအယံရာဇာမက္ခအုံယဟိတာရတိငါတို့ဘုရင်ကြီးရဲ့ဆက်ဆံရေးစနစ်ကအဲ့ဒါပဲလူချမ်းဆိုရင်လည်းကြမ်းပြလိုက်တယ်လူနုဆိုရင်လည်းသူ့ပြမကောင်းတဲ့ကောင်ဆိုရင်မကောင်းသလိုလုပ်မယ်ကောင်းတဲ့ကောင်ဆိုရင်ကောင်းသလိုလုပ်မယ်အဲ့ဒီနီးနဲ့ဆက်ဆံတယ်ဒါကြောင့်မို့ငါတို့ဘုရင်ဟာထူးခြားတယ်ပင်လန်းဖယ်ပေးလိုက်ပါလို့ပြောတော့ဗာရဏသီပြမရမင်းရဲ့ယထာသမားကအေးဟုတ်ပြီမင်းပြောတာမင်းတို့ဘုရင်ကနော်အကျမ်းကိုအကျမ်းနဲ့ဆက်ဆံတယ်အနုကိုအနုနဲ့ဆက်ဆံတယ်ငါတို့နီးနဲ့မတူငါတို့ဘုရင်ဆက်ဆံမှုမင်းနားထောင်ပြမရမင်းကြီးကတော့အကောဒိနစီနေကောဒံဒေါသထွက်တဲ့ကောင်ကိုတုတ်ပြန်ပြီးတော့ဘယ်တော့မှဒေါသမထွက်စိတ်ဆိုးရင် तू ကတုတ်ပြန်ပြီးစိတ်မဆိုးဘူးပြုံးပြုံးနေတယ်စိတ်ဆိုးလာတဲ့လူတယောက်ကိုတိခဏချင်းဖြင့်ဆက်ဆံတယ်အနိုင်ယူတယ်အတာရုံတာဒုနာစိနေမကောင်းတဲ့ကောင်ကိုကိုယ်ကောင်းတဲ့စံနမူနာပြပြီးအနိုင်ယူတယ်စိနေကတရိယံတာနေနနှမျောတဲ့ကောင်ကိုကိုယ်ပေးကမ်းပြီးတော့အနိုင်ယူတယ်သစ္စေနာလိကဝါရိနံလိန်တတ်တဲ့ကောင်ကိုကိုယ်ဖြောက်မှတ်ပြီးတော့အမှန်ပြောခြင်းဖြင့်ကိုယ်ကအနိုင်ယူတယ်ငါတို့ရဲ့ဘုရင်ကအဲ့ဒီတိုင်းကျင့်သုံးတာတဲ့ဆက်ဆံရေးမှာအဲ့တော့ဒီဆက်ဆံရေးနှစ်ခုကတော့သူကလည်းသူဟုတ်နေကြတာပဲအဲ့တော့ဧတာတိသောအယံရာဇာဒီပါငါတို့ရဲ့ဘုရင်ကြီးကဒီလိုဆက်ဆံတာတဲ့မက္ကအုံယဟိတာရတိဒါကြောင့်မို့မင်းလမ်းဖက်ပေးပါဆိုတော့အဲ့ဒီနှစ်ခုမှာဗန္ဓိကမင်းရဲ့ဆက်ဆံရေးကတော့ဒုတ်နဲ့ဓာနဲ့ဆိုတဲ့ဟာမျိုးရှင်ပြိုင်တိုက်ခိုက်တဲ့နည်းနဲ့ဆက်ဆံတယ်သူကကောင်းရင်ကောင်းသလိုလုပ်မယ်မကောင်းရင်မကောင်းသလိုလုပ်မယ်ဆိုတဲ့နည်းနဲ့ဆက်ဆံတော့ဒီဘုရင်ကြီးကတော့မကောင်းတဲ့လူကောင်းအောင်လုပ်တယ်ဒေါသထွက်တဲ့လူကိုဒေါသမထွက်အောင်လုပ်တယ်အဲ့တော့ဒီနှစ်ခုကိုနှိုင်းရှင်ကြည့်လိုက်တဲ့အခါကျတော့ဘယ်ဟာကဂုံမြောက်တယ်လဲလို့ဆိုရင်ကျမ်းတဲ့ကောင်ကိုကျမ်းတယ်လို့ဆိုလို့ရှိရင်ဘယ်တော့မှပြဿနာမပြေနိုင်ဘူးလေဒုတ်ချင်းဓာချင်းဆိုလို့ရှိရင်ငြိမ်းချမ်းမှုမရနိုင်ဘူးဒီဟာကကြောက်လို့ခဏတပြုတ်တွန့်ဆုတ်သွားမှသာရှိတယ်ဒီစနစ်ဟာအကောင်းမဟုတ်ဘူးဆိုဒံလတ္တဒံလေနခိပတိမုဒုကောမုထုနာဗန္ဓိကောမုထုနာမုထုနုညံ့တဲ့လူကိုနုညံ့တယ်လို့ဆက်ဆံတယ်ကြမ်းတဲ့ကောင်ကိုကြမ်းတယ်လို့ပဲဆက်ဆံတယ်ဆိုတော့အဲ့တော့တစ်ဖက်သားကိုကြောက်အောင်လုပ်ပြီးဆက်ဆံတယ်ဆိုတဲ့အဓိပ္ပာယ်ရဆိုတော့တစ်ဖက်သားကိုနိုင်ယူတယ်ဆိုတာ by force နဲ့နိုင်ယူတဲ့ပုံစံဖြစ်သွားတယ်ပြမရမင်းကြီးဆက်ဆံတာကမေတ္တာနဲ့ဆက်ဆံတာဖြစ်သွားတယ်သူက
သူမေတ္တာနဲ့ဆက်ဆံတာစိတ်ဆိုးနေတဲ့လူကိုကိုယ်ကစိတ်မဆိုးဒေါသမထွက်သိခံပြီးတော့ဆက်ဆံမကောင်းတဲ့လူဆိုရင်ကိုယ်ကကောင်းပြရဲဆိုအဲ့ဒီလူကမကောင်းတဲ့လူကအကောင်းဖြစ်လာနိုင်တယ်နှမျောတဲ့လူကိုပေးကမ်းပြီးဆက်ဆံနေဆိုအဲ့နှမျောတဲ့လူကမနှမျောတဲ့လူဖြစ်လာနိုင်တယ်နောက်ကြတော့လိန်ပြောရတဲ့လူကိုအမှန်ပြောပြီးတော့ဆက်ဆံနေဆိုလိန်တတ်တဲ့ကောင်ကလည်းနောက်မလိန်တော့အဲ့ကြည့်လိုက်မယ်ဆိုရင်ကိုချင်းတရားဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ဝါရတတိမင်းရဲ့ဆက်ဆံမှုကဂုံမြောက်တယ်လူချင်းဝမှာတန်ဖိုးရှိတယ်ဗန္ဓိကမင်းရဲ့ဆက်ဆံမှုကဘာဆိုင်ဘာနဲ့တူတော့ဆိုရင်ဒီအနိုင်ကျင့်ဆက်ဆံတဲ့ပုံစံမျိုးတော့ဖြစ်တယ်သူအနိုင်ကျင့်ဆက်ဆံတာနိုင်ကျင့်ဆက်ဆံတာဆိုဆိုးရကောင်ဆိုးသလိုချအဲ့ဒီလူကရင်ထဲမှာသူအဆိုးပဲဖြစ်နေမှာမလေအကောင်ပဲရောက်မလားကောင်းတဲ့ကောင်ကြတော့ကောင်းသလိုဆက်ဆံတယ်ဆိုတာငကိုတဲ့ကောင်းတာသူဆက်ဆံလို့မကောင်းတာမှမဟုတ်တာငကိုတဲ့ကောင်းသွားတာဟောမကောင်းရင်မကောင်းသလိုဆက်ဆံတယ်ကောင်းရင်ကောင်းသလိုဆက်ဆံတယ်ဆိုတာဟာတစ်ဖက်သားမှာတိုးတက်မှုလုံးဝမရနိုင်ဘူးပေါ့အဲ့တော့သူဟာခုံမဟုတ်ဘူးခုံမမြောက်ဘူးပေါ့အကျိုးမရဘူးပါရဏသီမင်းရဲ့ဆက်ဆံမှုကတော့ကောင်းကျိုးချမ်းသာတွေကိုဖြစ်ပေါ်စေနိုင်တဲ့ဆက်ဆံရေးဖြစ်တယ်အဲ့တော့ဒီဆက်ဆံရေးနှစ်ခုကိုကြည့်လိုက်တဲ့အခါကျတော့ပါရဏသီမင်းရဲ့ဆက်ဆံရေးကိုတမိုးထားပြီးဗန္ဓိကမင်းကအလျှော့ပေးလိုက်တယ်သူပဲယထာဘောဆင်းပြီးတော့သူတို့ယထာကိုမြင်းကိုဖြုတ်ပြီးယထာကိုဘေးလမ်းဘေးချပြီးတော့ပါရဏသီမင်းကြီးကိုလမ်းပေါ်သွားခိုင်းလိုက်တယ်ပေါ့သွားလိုက်ရတယ်အဲ့ဒီမှာပါရဏသီမင်းကလည်းဒီဗန္ဓိကမင်းကိုအကြံပေးသွားတယ်ဆက်ဆံရေးနဲ့ပတ်သက်ပြီးကောင်းတဲ့နိလန်းကိုအကြံပေးပြီးဆုံးမဩဝါဒပေးပြီးသူတို့ဟာမိဖြစ်ဆွေဖြစ်တဦးနဲ့တူချစ်ချစ်ခင်ခင်ဟောပြောပြီးတော့ခရီးဆက်သွားကြတယ်ပေါ့အဲ့ဒါရှိလျားတဲ့လူသမိုင်းကြောင်းမှာတကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ဖြစ်ရာဇဝရဆက်မှာမြတ်စွာဘုရားပြန်ပြီးဟောကြားထားတာဖြစ်တယ်ပေါ့ဒါတကယ်ကျင့်သုံးခဲ့တဲ့စနစ်ကိုပြန်ပြီးတော့ဟောတာအဲ့ဒီမှာအတိတ်သမိုင်းဆိုတာကိုဘာကြောင့်သိတော့အဲ့ဒီတုန်းကဖန်လိကမင်းဆိုတာရှင်အနန္ဒအလောင်းဖြစ်ခဲ့တာတဲ့သူ့ရဲ့ယထာမောင်းသမားကတော့ရှင်မောက္ကလန်ကယထာမောင်းသမားလုပ်ခဲ့တာတဲ့အဲ့တော့အဲ့တော့အတိတ်သမိုင်းကြောင်းပဲလေသူတို့ဘွားရှင်မောက္ကလန်ကအဲ့တော့စိတ်ကောင်းတော်ကောင်းရှိတဲ့ပုဂ္ဂိုလ်တွေရှင်မောက္ကလန်ကယထာမောင်းသမားရှင်အနန္ဒကဗန္ဓိကမင်းပြမရမင်းကတော့မြတ်စွာဘုရားကိုယ်တိုင်ဖြစ်ခဲ့ပြီတော့ပြမရမင်းရဲ့ယထာမောင်းသမားကရှင်သာရိပုတ္တရာဖြစ်တယ်တကယ်ထိတ်တန့်ပုဂ္ဂိုလ်တွေအဲ့ဒီမှာသွားဆုံနေတဲ့အဓိပ္ပာယ်ရှိအမှန်တရားကိုရှာဖွေလေးစားကြတယ်အကျိုးပြစ်ကိုစိစစ်လိုက်တဲ့အခါကျတော့ပြမရမင်းရဲ့ဆက်ဆက်မှုကလူတွေရဲ့နှလုံးသားမေတ္တာမပြတ်ဆက်ဆံပြီးတော့လူတွေဟာလိမ္မာရင်ကျေးသွားစေတတ်တဲ့ဆက်ဆံမျိုးဖြစ်လို့တကယ်သူတော်ကောင်းဆက်ဆံနေပါဆိုပြီးတက်ခံကြဗန္ဓိကမင်းရဲ့ဆက်ဆံနေကကျမ်းကိုကျမ်းတဲ့လူကိုကျမ်းတယ်လို့ဆက်ဆံတယ်နှုတဲ့လူကိုနှုတယ်လို့ဆက်ဆံတယ်မကောင်းတဲ့လူကိုမကောင်းတယ်လို့ဆက်ဆံတယ်ဆိုတော့လူလောကကိုတိုးတက်စေနိုင်တဲ့အရာတစ်ခုမှမပါပြဿနာလည်းငြိမ်းအေးဖို့တစ်ခုမှမဖြစ်ဘူးအဲအကြောင်းမို့ဗန္ဓိကမင်းဘက်ကအလျှော့ပေးလိုက်ပြီးတော့ပြမရမင်းကြီးရဲ့ဤစနစ်ကိုအတူယူဖို့လက်ခံလိုက်ပြီးလမ်းဖက်ပေးလိုက်တယ်အဲ့ဒီဇလန်လေးဟာတာမန်ကြည့်ရင်တော့ဘုရင်နှစ်ပါးကျင့်သုံးသွားတဲ့လမ်းလို့သူတို့ဆိုပြီးမဲ့လို့တကယ်တန်ဖိုးရှိတဲ့ဘဝရဲ့သင်္ကန်းစာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဆက်ဆံရေးဟာအဲ့တိုင်းဖြစ်တဲ့နဲ့အဲ့ဒီလိုဆက်ဆံမှလူ
လူလောကမှာပြဿနာမဖြစ်ဘဲနဲ့တိုးတက်လာနိုင်မိသားစုအတွင်းလည်းအဲ့လိုပဲဆက်ဆံမှာပဲအာကောရိနာဇိနေကောတာဇိနေဆိုတာအနိုင်ယူတာကိုပြောတာမဟုတ်ဘူးနော်အနက်ကပေးပေမဲ့လို့အကောရိနာဇိနေကောတာဒေါသထွက်တဲ့လူကိုမိမိကဒေါသမထွက်ဘဲနဲ့အနိုင်ယူတယ်လို့ပြောတာဟာစကလုံးမှာအဲ့လိုဆိုပြီးမဲ့လို့ဒေါသကိုမေတ္တာနဲ့အနိုင်ယူတယ်လို့ဆိုဒီမှာအနိုင်ကျင့်တာမဟုတ်ဘူးသူကဒေါသဆိုတာအပူမေတ္တာကအေးအနိုင်ယူတယ်ဆိုတာကိုဖြည့်ရှင်းတဲ့နီလမ်းပဲဒီလိုမှတ်ရနော်ဒေါသကိုမေတ္တာနဲ့ဖြည့်ရှင်းလိုက်တာဖြည့်ရှင်းနည်းတစ်ခုနိုင်တယ်ဆိုတာပြီးသွားတာကိုပြောတာကိစ္စတစ်ခုကပြီးသွားတယ်ဒေါသထွက်နေတဲ့လူကိုမေတ္တာနဲ့အနိုင်ယူတယ်ဆိုမေတ္တာနဲ့ဖြည့်ရှင်းတယ်မေတ္တာနဲ့ဖြည့်ရှင်းမှငြိမ်းအေးတယ်မေတ္တာနဲ့မဖြည့်ရှင်းမဲနဲ့မင်းဒေါသငါဒေါသချင်းရှင်းပြိုင်မယ်ဆိုရင်ဘယ်တော့မှမအေးဘူးအပူအပူနဲ့ပြန်တိုက်တာဖြစ်နေဒီလိုဆိုလိုတာပေါ့နော်အတာရုံတာရုဏဇိနေဆိုတဲ့ဒီနည်းစနစ်ကလည်းပဲမကောင်းတဲ့လူကိုကိုယ်ကကောင်းပြီးအနိုင်ယူတယ်ဆိုတာဖြည့်ရှင်းတာကိုပြောတာမကောင်းတဲ့လူကိုကောင်းအောင်ဖြစ်အောင်လုပ်လိုက်တာအဲ့တော့မကောင်းတဲ့လူတယောက်တည်းလူကောင်းဖြစ်သွားတယ်ပြဿနာအေးသွားတယ်မကောင်းတဲ့လူကဘယ်တော့မှမကောင်းဘူးဆိုရင်ပြဿနာတက်နေမှာပဲလေအဲ့တော့မကောင်းတာကိုကောင်းတဲ့နည်းအသုံးချလိုက်တဲ့အခါသူဟာလူကောင်းဖြစ်သွားလူကောင်းဖြစ်ရင်ပြဿနာပြတ်သွားပြီလေသူလူကောင်းဖြစ်ရင်နောက်ထပ်ပြဿနာဖြစ်เสียမရှိဘူးတော့အဲ့ဒီနည်းစနစ်ကမှမှန်တယ်စိနေကတရိယံဒါနေနာနှမျောတတ်တဲ့ပုဂ္ဂိုလ်ကိုကပေးကမ်းလိုက်တယ်ဆိုအတူယူအားကြပြီးတော့သူကလည်းမနှမျောတော့ဘူးဟောပေးကမ်းလိုက်တဲ့အတွက်ကြောင့်နှမျောတာကိုဖြည့်ရှင်းတဲ့နည်းကတော့ပေးကမ်းခြင်းပဲအဲ့တော့သူ့ရဲ့နှမျောတဲ့စိတ်တွန့်တိုတဲ့စိတ်တွေကပျောက်သွားပြီးတော့သူကရဲ့ရောတဲ့ပုဂ္ဂိုလ်ဖြစ်သွားတိုးတက်သွားတာဒီစနစ်ကတိုးတက်သွားတာအနိုင်ယူတယ်ဆိုတော့ဟိုလူရှုံးသွားတယ်လို့ဒီလိုတွက်နေကြမယ်မတွက်ရဘူးအဲ့လိုသူမရှုံးဘူးဘယ်သူမှမရှုံးဘူးပြဿနာပြေသွားတာကိုပြောတယ်နော်ဒေါသကိုမေတ္တာနဲ့ဖြည့်ရှင်းလို့ရှိရင်ပြဿနာပြေသွားတယ်မကောင်းတဲ့လူကိုကောင်းအောင်လုပ်ပေးလိုက်လို့ရှိရင်ပြဿနာပြေသွားတယ်နှမျောတဲ့လူကိုပေးကမ်းစွန့်ကြဲပေးလိုက်ရင်ပြဿနာပြေသွားတယ်ဒီလိုဆိုလို့လိန်ပြောတတ်တဲ့လူကိုအမှန်တရားပြောလိုက်လို့ရှိရင်အဲ့ဒီလူကလည်းဘယ်တော့မှမလိန်တော့ဘဲနဲ့မှန်တဲ့ပုဂ္ဂိုလ်ဖြစ်သွားတော့မှန်တာကိုပြောရတဲ့ပုဂ္ဂိုလ်ဖြစ်သွားတော့ပြဿနာပြေသွားတယ်အဲ့ဒါကိုဖြည့်ရှင်းနည်းလို့ဒီလိုမှတ်ထားဖို့ပေါ့နော်အဲ့တော့စကားအသုံးကိုကြည့်မယ်ဆိုရင်တော့ဒေါသကိုမေတ္တာနဲ့အနိုင်ယူတယ်ဆိုဟိုလူကရှုံးသွားတယ်လို့ဖြစ်တယ်အဲ့ဒါလို့ရှုံးတာမဟုတ်ဘူးပြဿနာပြီးသွားတာကိုဆိုလိုတယ်ပေါ့နော်အဲ့ဒီအဓိပ္ပာယ်မှာပို့ပြီးတော့ပြဿနာဖြစ်တာငြိမ့်အေးသွားတယ်လို့ဒီလိုဆိုတယ်အဲ့ဒါကြောင့်မို့အချင်းချင်းဆက်ဆံရေးတွေမှာတကယ်ချင်းနှစ်ယောက်အချင်းချင်းဆက်ဆံတာပဲဖြစ်ဖြစ်အဖွဲ့အစည်းကုမ္ပဏီဝန်ထမ်းအုပ်စုမိသားစုတိုင်းပြည်အုပ်ချုပ်တဲ့လူနဲ့ပြည်သူပြည်သားဘယ်ဆက်ဆံရေးပဲဖြစ်ဖြစ်အခုလိုဆက်ဆံရေးနဲ့ဆက်ဆံသွားမယ်ဆိုလို့ရှိရင်လူအချင်းချင်းကြားထဲမှာပြဿနာဆိုတာမဖြစ်တော့ထာဝရငြိမ်းချမ်းတဲ့ပြဿနာကင်းစင်တဲ့လူအတိုင်းဝိုင်းတစ်ခုဖြစ်သွားမှာအဲ့ဒီနီးနဲ့မဟုတ်ဘဲနဲ့ဆက်ဆံလို့ရှိရင်ပြဿနာဘယ်တော့မှငြိမ်းမှာမဟုတ်ဘူးမဆုံးနိုင်တဲ့ပြဿနာချာမှာဖြေရှင်းလို့မပြီးနိုင်တဲ့ဆလန်းကြီးထဲမှာရောက်ပြီးတန်တရားရှိသွားမှာပဲအဲ့ဒါကြောင့်ဒီဇလန်းကိုကျဲချဲ့ပြီးတော့မိမိတို့ဘဝမှာငါတို့ဆက်ဆံရမှာဒီပုံစံဆက်ဆံရမှာငါတို့အချင်းချင်းဒေါသထွက်နေတဲ့လူကိုငြိမ်းအောင်လုပ်ပေးရမယ်နော်မကောင်းတဲ့အကျင့်မကောင်းတဲ့ပုဂ္ဂိုလ်ချင်းကောင်းအောင်ဆက်ဆံရမယ်နှမျောရတဲ့ပုဂ္ဂိုလ်ပေးကမ်းစွန့်ကြဲပြီးဆက်ဆံရမယ်လိန်ပြောရတဲ့ပုဂ္ဂိုလ်မှတရားပြောပြီးတော့ဆက်ဆံရမယ်ဆိုရင်ပြဿနာလုံးဝငြိမ်းသွားနိုင်တယ်ဆိုတာကိုရဗုဒ္ဓဖျားဖြစ်သူရောက်တော်မူတဲ့အခါမှာလည်းပဲဓမ္မပဒဒေသနာမှာ
ဒီဆက်ဆံရေးနည်းကိုဟောကြားဆုံးမခဲ့တာဖြစ်တယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့အပြန်အလှန်ဆက်ဆံရေးဆိုတာအားလုံးနဲ့သက်ဆိုင်တဲ့သင်ခန်းစာယူရမယ်ထေသနာဖြစ်လို့မြတ်စွာဘုရားရဲ့အဆုံးအမကိုမိမိတို့ယင်တဲ့နှလုံးထဲမှာမှတ်သားထားပြီးဒီနီလန်းတိုင်းမိမိတို့ရဲ့ဘဝမှာကြုံတွေ့တဲ့ပုဂ္ဂိုလ်တိုင်းကိုအခုလို့ဆက်ဆံသွားကြမယ်ဆိုလို့ရှိရင်ပြဿနာငြိမ်းအေးပြီးတော့ထာဝရငြိမ်းချမ်းရေးကိုရရှိကြမှာဖြစ်တယ်လို့ကိုယ်စီယုံကြည်ပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းရှိစေချာအရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်ကျင့်ပါပြုလုပ်ကြ၍အမတဒါနဓမ္မဒါနတရားလူတော်ကိုဝေလူကြပါကုန်၏တရားတော်မြတ်ကိုကျိုးသေးလေးမြတ်စွာနာယူမှတ်သားကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖအဖိုးအဖွာဆရာသမားမှစာ၍ကဘာသူကဘာသာလူနဲ့မြမတတ္တဝအများတို့အားအမြဝေငှပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာချသည်ဖြစ်ကြပါစေကုန်သတည်း